ကဲ့ဆရာဆရာအခုရှင်းပြသွားတဲ့အထက်မှာပေါ့နော်ဒါ video retinopathy ပေါ့အမြင်အာရုံထိခိုက်တယ်ဆိုတဲ့အကြောင်းပေါ့အဲ့ဒါရောတမီးတို့လည်းဒီလိုမျိုးအမြင်အာရုံမှာထိခိုက်ပြီးဆိုတာဘယ်လိုသိနိုင်မလဲဆရာအဲ့ဒါ diabetic retinopathy ကတော့နံပါတ်1ကအပြင်လူနည်းနည်းကတော့တိတ်ပြောလို့မရအောင်မျက်စိမှုန်တယ်ဆိုတာတချို့အသက်40မှာမျက်စိမှုန်တာရှိတယ်ဟုတ်ကဲ့တိမ်ဆွဲလို့မျက်စိမှုန်တာရှိတယ်အဲ့ဒါကတော့ဘာလို့လဲဆိုတော့သိကျွသိကျွဖြစ်လာပြီးဆိုရင်တော့အနည်းဆုံးတစ်နှစ်တခါကိုမျက်စိဆရာဝန်နဲ့ပြဖို့လိုပါတယ်မျက်စိဆရာဝန်ကနေပြီးတော့ဒီတငယ်အင်ကိုသူဒိုင်လီတာခေါ်တဲ့စနစ်မျိုးတက်ပြီးချဲ့ပြီးတော့မှ fundoscope လို့ခေါ်တဲ့ကရိယာတစ်ခုနဲ့တေချာကြည့်ဖို့လိုပါတယ်ဒီတဲ့လိုအပ်လာရဲ့ retina နဲ့ပေါ့ microscope ဆိုတာကြည့်ဖို့လိုပါတယ်အဲ့ဒီမှာ stage ရှိပါတယ် stage ပေါ်မှာမူတည်ပြီးတော့ချက်ချင်း action ယူရမယ့်ဟာတွေရှိတယ်တချို့ဆိုချက်ချင်းကိုလေဆာပြစ်ပြီးတော့ကုလရတာတွေရှိတယ်တချို့ကြရင်ပြန်ခေါ်တာတွေရှိတယ်အဲ့တော့အဲ့ဒါကတော့ဘလို့ကာကွယ်ပြီးကုသနိုင်လဲဆိုတော့အနည်းဆုံးတစ်နှစ်တခါလိုအပ်ရင်၆လတခါမျက်စိဆရာဝန်နဲ့ပြဖို့လိုပါတယ်မပြမနေဘလုံးမှမသိနိုင်ဘူး။ဟုတ်ကဲ့။ဆရာခုနကပြောနေတယ်မှာပေါ့နော်။ Diabetes ဒီ Neuropathy ပေါ့။အာယုံကြောရည်လည်းထိရလို့ပြောတယ်ပေါ့။ဒါပေမဲ့လူနာရီချို့ကြောက်လည်းဒီစီချိုကြဆေးတွေတောက်လို့ပဲသူတို့အာယုံကြောထိတယ်လို့ထင်နေကြတယ်ပေါ့ဆရာရဲ့။အဲ့ဒါလေးနဲ့ပတ်သက်ပြီးတော့ဆရာရှင်းပြပေးပါဦး။အမမာကတော့လေတောက်လို့စီချိုဓမားတွေတောက်တဲ့ဆေးတွေမှာအာယုံကြောထိတယ်ဆေးမပါပါဘူး။အာယုံကြောထိပြီးမှစီချိုဖြစ်မှန်းသိပြီးအာယုံကြောထိပြီးမှတောက်လို့တာငါတို့ဒါကိုလေးကြောင်လို့ထင်တာလေးကြောင်မဟုတ်ပါဘူး။ဖြစ်တာကတော့ယောဂကြောင့်ဖြစ်တာပါခုနပြောလို့အာယုံရောဆိုရင်ဒီလှုပ်ရှားမှုမိုတာရောခံစားမှု sensory ရောနောက်တစ်ခုကတုံ့ပြန်မှုတွေရောအများကြီးပုံထိပါတယ်ဟုတ်ကဲ့ဆရာဒီစီချိုဝေဒနာရှင်နေနေပေါ့နော်ကိုယ်ဝင်ဆောင်မယ်ဆိုရင်လည်းကလေးကိုအများထိခိုက်မလားဆိုပြီးစိတ်ပူကြရတယ်ပေါ့နော်ပြီးတော့ဘလို့ကိုယ်ဝင်ဆောင်ဆက်ရှောက်မှုလေးတွေယူသင့်နေဆိုတာလည်းညွှန်ကြားပေးပါဦးဆရာစီချိုရဲ့တဘာဝကသွေးချိုစီချိုတဘာဝခုနဆရာပြောခဲ့တယ်လို့ပေါ့သွေးကြောတွေကမကောင်းဆိုတော့ရေဘူးအဖြစ်ပြောမယ်ဆိုရင်ကြည့်ကြကြည့်ဝေဒနာရှင်အမျိုးသမီးတွေဓမ္မတက်ကိုဝင်ဆောင်ဖို့တော့ခင်းရင်ပါတယ်ဟုတ်ကဲ့ဒါပေမဲ့ကိုဝင်ဆောင်ပြီဆိုပါတော့ကိုဝင်ဆောင်ပြီဆိုရင်သူ့မှာပြဿနာကြီးအများကြီးရှိတယ်ဆိုတာသူသိထားဟုတ်ကဲ့ဒါကြောင့်စီကြိုတိကြိုတမားတယောက်ကလူနာဆရာဝန်ကိုလာပြေးပြီးတော့ခလေးယူလို့ရမလားဆိုရင်မရဘူးလို့တော့ဒါလို့မရဘူးဒါပေမဲ့သူ့မှာစင်ကျင်ဆရာကြီးအများကြီးရှိတယ်နံပါတ်1သူဒီကိုဝင်ဆောင်ကစားမှာဖြစ်နိုင်တဲ့ပြဿနာကြီးကကိုယ်ဝင်ဆောင်ရင်ဆရာတို့ဘာမှလို့ခေါ်တော့ဝိညာဉ်နာဆိုရတဲ့ခေါ်တာပေါ့နော်မနေ့ဖနေ့အာနေဟာပုံမှန်နဲ့ပုံဖြစ်တတ်တယ်။ဘိုက်ထဲမှာရေပောင်နဲ့ခေါ်တာပေါ့ဒီတိန်ထဲမှာဟိုက်ဒရမီယန်ခေါ်တဲ့ရေပောင်တာရေတက်တာတွေဖြစ်တတ်တယ်။ဟုတ်ကဲ့ကိုယ်ဝင်စိတ်တက်တာတွေဖြစ်တတ်တယ်။နောက်တစ်ခါ28ပါမတိုင်ခင်မှာကလေးပြတ်တတ်တယ်။ဟုတ်ကဲ့ဒါပရမိုင်းမှာမှာဖြစ်မဲ့ပြဿနာတွေ။နောက်ပိုင်းက28ပါကျော်သွားပြီဆိုရင်လည်းကလေးတွေကထဲမှာအသက်ဆုံးချုံသွားတတ်တယ်။တဲ့အိမ်ထဲမှာပဲ intrauterine feed တက်ခေါ်တာပေါ့နော်အဲ့ဒါဒီဘာမှမဖြစ်ဘူးကြော်လွန်လာပြီဆိုကြလဲမွေးတဲ့ခါမှာကလေးတွေကအသေးလေးမွေးတတ်တယ် still birth လို့ခေါ်တယ်ကြောက်မွေးမွေးချင်းဆုံးသွားတတ်တယ်ဟောဒါတွေအားလုံးကပြဿနာပေါင်းစုံရှိနေပါတယ်ဒီသွေးကြိုစီကြိုကြောက်နောက်သွေးကြိုစီကြိုရဲ့သဘာဝကကလေးတွေကအရန်ထွားတတ်တယ်ကလေးကကြီးနေတတ် big baby ခေါ်တာပေါ့ကလေးကကြီးပြီဆိုတဲ့နောက်တော့မွေးဖွားတဲ့ခါမှာအခက်အခဲရှိပုံမှန်အဖြစ်ဆရာတို့အောက်ကနေတော့ပုံမှန်တဘာဝမွေးလမ်းကြောင်းကနေယောတနာမွေးလို့မရပဲနဲ့ညှက်ဆွဲတာတို့လေဆုပ်ဆက်နဲ့ဆုပ်တာတို့ဘိုက်ကခွဲတာတို့အဲ့လို instrumental delivery ခေါ်တဲ့ဒီတခြားကရိယာအနေနဲ့လုပ်ရပြီဆိုတော့ကပြဿနာပေါင်းတော့ကျုံပါတယ်။နောက်ကလေးမွေးပြီးတဲ့အချိန်မှာဆရာတို့ကသွေးသွန်တာတို့ third stage တို့ခေါ်တဲ့နောက်ဆုံး stage မှာကြာရှည်တာတို့ဖြစ်တတ်တယ်လို့ခုနဆရာပြောခဲ့တဲ့ infection တွေပေါ့ဟုတ်ကဲ့ဒီ diabetic patient တယောက်ကသွေးကြိုစီကြိုတမားကယောဂကိုပုံစံဝင်နေတယ်ဆိုတော့ခုနမွေးလားရောက်မှဖြစ်တဲ့အနာလဲတော်တော်နဲ့မကျက်ဘူးခွဲတဲ့အနာလဲတော်တော်နဲ့မကျက်ဘူးအဲ့ဒါမျိုးတွေဖြစ်တတ်ပါတယ်ဒါကအမေအနေနဲ့မွေးလာတဲ့ကလေးအနေနဲ့လဲကလေးလေးကကြီးနေတယ်နောက်ပြီးတော့မွေးရပါမှာဘလို့ဖြစ်တတ်လဲဆိုတော့အကယ်၍အမေကိုသွေးကြိုစီကြိုအရန်ချလိုက်ဝင်ဝင်ချင်းကလေးလေးကအချိုတက်အရန်နေပြီးတော့ပျော့အီနေပြီးတော့အိုးနောက်ကျမဖြစ်တဲ့ကလေးလေးဖြစ်သွားနိုင်တယ်ဒါမှမဟုတ်အဲ့ချိန်မှာရိုးတနာမွေးလာပြီးကြီးလာရင်သူလည်းအမေစီရနေပြီးတော့သွေးကြိုစီကြိုရတဲ့လူတယောက်အနေနဲ့ကြီးသွားနိုင်တယ်။နောက်တစ်ခုကအဆုတ်မှာအားမကောင်းတဲ့အတွက်ကြောင့် highlight memory disease ဆိုပြီးတော့အဆုတ်အားနည်းပြီးတော့ acute respiratory distress syndrome ဆိုတဲ့အသက်အာနေဖြစ်တဲ့ရောဂါမျိုးတွေဖြစ်နိုင်ပါတယ်။ဒါကကိုယ်ဝန်ဆောင်နေမှာဒါကြောင့်ဒါတွေဖြစ်တဲ့အတွက်ကြောင့်မို့လို့ကိုယ်ဝန်ဆောင်တယောက်ကသွေးကြိုစီကြိုရှိတဲ့လူတယောက်ကကိုယ်ဝန်ဆောင်တော့မယ်ဆိုရင်တော့တမားတော်နဲ့ရောမိရသားဘဝနဲ့ရောတိတိကြကြနော်စစ်စစ်ဆတ်ဆတ်ခက်စိတ်စိတ်ကိုတေချာပြပြီးတော့ခံယူဖို့လိုပါတယ်တွေးတို့တွေးကြိုအရန်တက်နေလဲဒုက္ခရောက်မယ်အရန်ကြဝင်လဲဒုက္ခရောက်မယ်ဆိုတော့မကြခဏဆိုကြပါတို့တခြားလူနာတွေကို3လတစ်ခါမှကြည့်သူ့တလတစ်ခါကြည့်ရမယ်သူများလူနာတွေကို3လတစ်ခါကြည့်တဲ့အချိန်ကြောင်းရင်သူ့ကိုတစ်ပတ်တစ်ခါလောက်ကြည့်ဖို့လိုမယ်ကြည့်ရှိပါတယ်
လူအရင်ဆေးကိုကြိုတင်တာပဲလို့ကိုလိုပါလိမ့်မယ်ဟုတ်ကဲ့ဆရာသူတို့အလုပ်တင်စင်းတော့မှာဆိုလဲဆရာဝက်ထဲမှာဗောနောလူနာဒီစီချိုသွားဖောက်တဲ့အခါကျရင်တွေ့ရတဲ့ဒါသူတို့ကစီချိုတက်မှာဆိုလို့ဆိုပြီးဘာမှမစားပဲနေဆရာရဲ့အဲ့ဒါကတော့ဒီလိုလောက်တာမှန်အောင်မှန်ရဲ့လားဗောဆရာရှင်းပြပေးပါဦးအဲတခုရှိတယ်စီချိုသွေးချိုဆရာတို့ထိန်းနေဆိုမှတရက်တည်းထိန်းတာဗောဟုတ်ကဲ့ခုနပြောလို့ပဲစီချိုသွေးချိုဆိုတာဒီတက်တလုံးဖြစ်မယ်ယောဂအဲ့သူနဲ့ကိုနဲ့တက်တလုံးနေရမယ်ယောဂတက်တလုံးသူနဲ့ဟို friend လုပ်ပြီးနေရမယ်ယောဂတရက်တည်းထိန်းလို့မရပါဘူးဒါကြောင့်အမှန်ဖြစ်ဖို့လိုပါတယ်ဆရာဝန်စီလာတဲ့အချိန်မှာဆရာဝန်စုခါမှာကြောက်လို့အဲ့ဒီမှာဘာမှမစားပဲလာပြီးဆရာဝန်ကပေါ့လိုက်တော့ကောင်းတယ်ဆိုပြီးတော့ရှော့ပေးပြီးပြန်သွားပြီးမှအတကုံစားလို့အရန်တဲ့ကိုဘူအန်ရရှိပါတယ်ဒါအရှိကိုအရှိတိုင်းပဲပြဖို့လိုပါလိမ့်မယ်ဒါကြောင့်လည်းဆရာတို့ကတစ်ခါတလေကြာရင်လူနာကိုမယုံနာတော့မဟုတ်ပါဘူးလေလူနာအတွက်ကပိုကောင်းအောင်ဆိုပြီးတော့ဆရာတို့ကလုပ်ခဲ့တဲ့3လအတွက်စန်တာတဲ့ဟီမိုဂလိုဘင် A1C ဆိုတာကိုတစ်ခါတလေစမ်းလေးစန်တာရှိပါတယ်ခုနပြောလို့ပေါ့ဟိုရတဲ့နေကစားလာတယ်ဒီနေ့တင်လို့ဘာမှမစားပဲလာတယ်အဲ့လိုလူမျိုးကိုကမတင်နိုင်ဆရာတို့ကဟီမိုဂလိုဘင် A1C ဆိုတာဖောက်လိုက်လူတွေက3လအတွင်းမှာသူဒီ control ကောင်းလားမကောင်းလားဆိုတာသိပါတယ်ဒါကြောင့်ဒီခေတ်မှာဟီမိုဂလိုဘင် A1C ရဲ့ role ကလည်းတော်တော်လေးပါလာပါပြီဆရာတို့လုပ်လေလုပ်ခတ်ရှိပါတယ်ဟုတ်ကဲ့ဆရာတချို့လူနာတွေကြတော့လဲဆေးကိုပုံမှန်မတောက်ဆရာရဲ့အရင်တို့တကယ်လို့ဖောက်လိုက်လို့ဆေးကြိုအရင်တက်နေတော့မှသာအလင်းတကြားဆေးတောက်တာမျိုးလုပ်ကြတယ်ပေါ့ဒါကလည်းဘယ်လောက်ထိစိုးရိမ်မှုကောင်းလဲဆိုတာလေးကိုပြောပြပေးပါဦးဆေးကြိုဆေးကြိုတမားကကြာလာရင်လေတို့ကြိုဆေးကြိုများလာတဲ့နေတာပို့တော့ကရောက်ဟုတ်ကဲ့တွေးကြုံစီကြုံများတဲ့လူကတတိလစ်တယ်ဆိုတာကအနည်းဆုံး나이ပိုင်းနေပိုင်းနေမှလစ်မယ်3 5ရက်မှနေမယ်ဆိုကြပါဆိုလူတယောက်ကတွေးကြုံစီကြုံကသူက3 400ဖြစ်နေတယ်3 400နဲ့သူကချက်ချင်းတတိလစ်ချက်မှလစ်မယ်900တော့လစ်ချက်မှလဲအောင်မယ်ဒါပေမဲ့အဲ့3 400နဲ့ဖြည့်တဲ့လူကမတရားတောက်လိုက်လို့တွေးကြုံက30 40ဆိုရင်မိနစ်ပိုင်းပြီးတတိလစ်ပြီးတော့အချိန်မီမကွင့်အသက်ပါဆုံးကျုံနိုင်တယ်ဒါကြောင့်ကိုယ့်ဘာကိုမှန်မှန်မတောက်ပြီးလို့တက်တယ်ဆိုရင်ကိုယ့်ဘာကိုဆုံးဖြတ်မယ်စာတတိနားလည်းပဲဆရာကိုဆရာမနဲ့ပြပြီးမှဘယ်တော့တောက်တယ်လဲဆိုတာမေးပြီးတောက်တာကိုကောင်းပါလေကိုကကိုရမ်းတောက်တာမကောင်းပါဘူး။ဟောမနေ့ကမတောက်ပြီလို့ညနှလုံးတောက်တယ်လို့လို့ရမယ်ဆင်မျိုးမဟုတ်ပါဘူး။မနေ့တလုံးညတလုံးဆိုမနေ့တလုံးညတလုံးပဲတောက်ပါလေ။မနေ့ကငါမတောက်ဘူး။ညကြတလုံးတောက်ပဲညမှာတွေ့ရမတက်ပဲနဲ့နှလုံးတောက်ပြီးတတိလစ်ပြီးတော့အသက်ပါဆုံးကျုံနေမှာ။ဟုတ်ကဲ့။အဲ့လို့ဆိုရင်တို့ကပေါ့နော်။ဟိုဆရာဝင်ကဒီဆေးတောက်ပါလို့ညွှန်ကြားပြီးသွားရေဆိုအဲ့ဆေးကိုပဲတတလုံးတောက်နေပြီးရင်လုံလောက်ပြီလားဆရာ။ပြန်လာပြီးပြဖို့များလို့လား။ဘာလို့ဒုကနေကလည်းစားနေတာကပုံစံခွဲနဲ့စားနေတာပေါ့ဟုတ်ကဲ့ကိုခန်တဲ့ကလည်းစားတာနေနေမြန်မြန်များပါတယ်ပါတဲ့အချိုးစားကလည်းအချိုးများတာဖြစ်ဖြစ်ပဲအချိုးနဲ့တာဖြစ်ဖြစ်ပဲဒါကအစားတော့ပြီးတော့လှုပ်ရှားမှုပေါ့လူသားလှုပ်ရှားရင်တော့ကိုခန်နာလေးကတကြက်တက်ကိုသုံးမလိုက်တော့လှုပ်ရှားတာနေတာရှိမယ်များတာရှိမယ်ဒီကြားထဲမှာခုနကဖြားတာရှိမယ်ဖြားရင်ဖြားရင်ဘယ်လိုဖြစ်လဲတော့ stretch ရောက်မလို့ရှုပါတက်တာဖြစ်ဖြစ်ပဲအစားမစားလို့ရှုပါနေတာဖြစ်ဖြစ်ပဲဒါကြောင့်မလို့တခါပြပြီးတစ်နှစ်မှလာပြလို့တော့မရပါဘူးလူနာနဲ့ဆရာဝန်တွေကကို့အကြောင်းသူ့အကြောင်းသိပြီဆိုတော့မှနှစ်လတခါချင်းချင်းပဲတလဝဲတခါချင်းချင်းပဲစကားစားမှာတော့သုံးရက်တခါချင်းလဲတော့ရပါလိမ့်မယ်တပတ်တခါချင်းလဲတော့ရပါလိမ့်မယ်ဘယ်ဆရာဝန်ကမှတော့မလိုအပ်ဘဲနဲ့မခေါ်ပါဘူးဒါပေမဲ့သူကနေကတလတခါဆိုတော့တလတခါပြဖို့လိုပါလိမ့်မယ်သုံးလလေးလနေမှတခါတချို့မလိုလို့လဲဆိုဆရာဝန်ပြပြီးဒီဆေးကိုငါတို့ကိုရတန်ရဝယ်တောက်မယ်ဆက်ဆေးဝယ်တောက်မယ်မလိုပါနဲ့လုံးဝမလိုပါနဲ့အန္တရာယ်များပါလိမ့်တို့ချိုးသေးတယ်မှာဒီတိုင်းမရှိတဲ့နေမှာတော့ဝယ်တာရှိတယ်။ကျတော့တမန်များဆရာဝန်တွေကပြောတာတွေမရောမှလည်းဘာလို့မတောက်သိကျင်လို့ပုံအန္တရာယ်ရှိလို့။ဘာဖြစ်နေမှမသိပဲနဲ့အခုဘယ်လောက်ရှိမှမသိပဲနဲ့တောက်ရင်ထိုးကြပိုင်းအန္တရာယ်များတယ်မထိနိုင်ရင်လည်းကြားတဲ့ပြဿနာခုနနောက်ဆက်သွေးတွေဖြစ်မယ်ဆိုတော့ချိန်တာတော့သွားဖို့လိုပါတယ်။တစ်ခါပြပြီးတက်တလုံးတောက်နေတော့မရပါဘူး။ဟုတ်ကဲ့။ဆရာတချို့လူနာတွေကြတော့ပေါ့နော်ဒီတိုင်းရင်းစေးတွေအရွက်တွေပါတွေတောက်တာမျိုးရှိရစီးကြိုကြဖို့ပေါ့။အဲ့လိုမျိုးတောက်တာတောက်တဲ့သူတွေကိုဆရာဘာများသတိပေးပြောချင်လဲ။ဒီမှာတိုင်းရင်းစေးရဲ့စီးကြိုအာမင်းတင်ကိုမှန်တာပြောရင်ဆရာမသိပါဘူး။တိုင်းရင်းစေးကောင်းတာရှိမှာလား။အဲ့တော့တိုင်းရင်းစေးနဲ့တရားပေါက်ကုမယ်ဆိုတော့တိုင်းရင်းစေးဆရာနဲ့တရားကြည့်ပြီးတော့တရားကုပါ။တချို့စေးတွေကကြတဲ့စေးတွေရှိတယ်ဆိုဆရာတို့သိပ္ပံပညာနဲ့ပေါ်ထုတ်တာတာရှိပါတယ်။အဲ့တော့အင်္ဂလိပ်စေးလည်းတောက်တယ်၊မြန်မာစေးလည်းတောက်တယ်။အရန်တောက်လိုက်လို့အရန်ကြသွားရင်ဒုက္ခရောက်ပါလိမ့်မယ်။ဆရာတို့ကတော့တိုင်းရင်းစင်းနဲ့လာတယ်ဆိုတိုင်းရင်းစင်းကိုဆရာတို့မပုတ်ကပ်ပါဘူးတိုင်းရင်းစင်းကောင်းတာတွေအများကြီးရှိပါတယ်တိုင်းရင်းစင်းနဲ့ကုကျင်တယ်ဆိုဆရာတို့ကတော့ဆရာတို့စီကိုလောလောဆယ်လုံးဝဖြတ်ထားမှာပါတိုင်းရင်းစင်းနဲ့လုတ်ကြည့်ပါဖောက်ကြည့်ပါအစဉ်ပြင်ဆက်တောက်ပါဒါပေမဲ့တိုင်းရင်းစင်းလည်းတောက်တယ်ဒါလည်းတောက်တယ်ဆိုတော့ဆရာတို့ကဘယ်လောက်ပြရမှမသိဘူးသူတိုင်းရင်းစင်းရဲ့အာမစ်တင်ကဘယ်လောက်ကြမ်းမှန်းဆရာမသိဘူးဆရာတို့ကဆိုကြပါလို့ဒီ blood sugar ကိုဆရာတို့က100လောက်ထားခဲ့တယ်100လောက်ထားနိုင်အောင်ဆရာတို့ကဆေးပစ်လိုက်တဲ့ချိန်မှာတိုင်းရင်းစင်းတောက်လိုက်လို့40ဖြစ်သွားရင်အသက်အရွယ်ရှိပါတယ်အဲ့ဒါမျိုးတိုင်းစစ်ကိုမချုပ်ချပါဘူးတိုင်းစစ်ကောင်းတဲ့စီတွေရှိမှာပါဆရာတို့တော့နားမလည်ပါဘူးဒါဝန်ခံပါတယ်တိုင်းစစ်နဲ့ဗမာစစ်နဲ့တော့လူရောတောက်တိုင်းစစ်နဲ့ဒီနောက်တိုင်းစစ်နဲ့တော့ရောတောက်တာတော့ဆရာတို့အာမပေးခြင်းပါဟုတ်ကဲ့ဆရာတကယ်လို့ဒီစီကျိုသမားတွေကပေါ့အစားတော့မှားသွားလို့စီကျိုအရန်ထိုးတော့သွားရင်ပုံမှန်ဖြစ်အောင်ဘယ်လိုပြန်လုပ်ရမလဲဆရာအဲ့လိုအချိန်မှာတော့ဆရာအောင်ဆရာမနဲ့တွေ့ပါဟုတ်ကဲ့တွေ့ပြီးတော့စီကိုပြန်အကြဆုပ်ယူပါအကြဆုပ်တာဆိုလဲ
ဟိုတရက်နေ့ရဲ့အကြတ်တုတ်ပြီးငိုတိုက်ပြန်ခင်းဖြစ်မယ်လေဟုတ်ကဲ့ဟိုတခါတလေဖြစ်တယ်ပေါ့အာဒီနေ့ငါ experience စားလာလို့ငါကျူတော့ရင်ကောင်းမလားတခါတော့ကတော့စဉ်းစားပေါ့ဒါပေမဲ့ငါ experience စားလာလို့ငါအရင်နဲ့30တောက်မယ်လုံးလိုက်ရင်တော့အများကြီးလေးဟုတ်ကဲ့အဲ့တော့အစားနဲ့ခွင်းနဲ့ကိုချိန်ဖို့ဆိုတာကအဲ့လို crisis ပေါ့လေအဲ့လိုဖြစ်လာရင်တော့ကျောင်းဆရာမနဲ့တွေ့ပြီးတော့ဆွေးနွေးတာကောင်းပါလေကိုယ့်ဘာကိုဆုံးဖြတ်တာလည်းစားရင်ပေါ့လေဟုတ်ကဲ့ဆရာအဲ့ဆိုရင်မော်ဒီစီချိုသမားတွေကအစားတောက်နဲ့ပတ်သက်ပြီးအရင် sensitive ဖြစ်တယ်ပြောရမှာပေါ့နော်အဲ့လိုဆိုတော့တို့ဘယ်လိုပုံစံလေးစားတင်လဲဆိုတာလေးလမ်းညွှန်ပေးပါအောင်အာတခုရှိတာလေစီချိုသားလည်းတစ်လုံးရှိမှာအစားတောက်ကလည်းတစ်လုံးစားမှာစီချိုသမားဘာမှမစားရတော့ဘူးဆိုတာကြီးကတော့မဟုတ်ပါဘူးစားရမှာပါဟုတ်ကဲ့အဲ့ဒီမှာဆရာတခုပြောနေတာတခုရှိတာကလူနာတွေကပြောလို့ပြောတာရှိတယ်ဘာမှလည်းမစားဘဲနဲ့စီချိုတက်တယ်ဘာမှလည်းမစားဘဲစီချိုတက်တယ်မှန်တယ်လူကောင်းတယောက်ဒီသူ့ခေါ်နာမှာရှိတဲ့ခွန်ဘုံအင်ဆူလင်ကနေလို့သူ့ခေါ်နာမှာရှိတဲ့တကြက်ကတ်ကိုထိနိုင်သူ့ကျိုစီကျိုဖြစ်เสียအကြောင်းမရှိရှိသူ့ခေါ်ဘုံကမနိုင်တော့လို့တွေးချိုတာဘာမှမစားဘဲကိုတက်နေမှာစားရင်ကိုတက်တယ်ဟုတ်အဲ့ဒါတော့လူတွေနားလည်ဖို့လိုပါတယ်ဘာမှမစားဘဲတက်တယ်ဘာမှမစားဘဲတက်တယ်စားမစားလည်းတက်တယ်စားရင်ကိုတက်တယ်အဲ့ဒါလေးတော့နံပါတ်1သိဖို့လိုပါတယ်ဟုတ်ကဲ့အဲ့တော့အစားတောက်တဲ့ဘတ်တက်လို့ကတော့ကိုခန္ဓာလှုပ်ရှားဖို့အတွက်ကိုယ့်ရဲ့အင်အားအတွက်ကတော့ကျားတို့ဂလီတက်ခေါ်တဲ့ကာဗိုဟိုက်ဒရိတ်အသားဓာတ်ခေါ်တဲ့ပရိုတိန်းအဆီဒက်ခေါ်တဲ့ဖက်ဒါတော့မျှတာအောင်စားရပါလိမ့်မယ်အဲ့ဒီမှာဆရာတို့ဂလီတက်မှာလဲဆရာတို့ကကျားတို့မြန်မာလူမျိုးနားလဲအောင်ပြောရင်အမေရိကန်တန်းတွေပြောရင်လူတွေနားမလဲပါဘူးမြန်မာလူမျိုးနားလဲအောင်ပြောရင်ရှားပေါ်တင်လိုက်လို့ချိုတာမင်းများတော့ရှောင်းပါဥပမာတည့်သီးမဲ့ထိတ်တလုံးမစားသင့်ပါဘူးဟာယာဒီကြီးမို့လို့အရန်စားကျင်တယ်အာသာပြီးတစ်စိတ်စားတော့ပြီမနေ့ကောညအောင်စားလို့တော့တက်ပါလေပြင်းသီးစားလို့မရပါဘူးတဲ့ဒီစိတ်မချိုးစားလို့ရတယ်ဥပမာကပလာသီးချိုးရင်မစားနဲ့နာနာသီးချိုးရင်မစားနဲ့ဂျာတို့ကတကလုံးနဲ့ပြောမှာတော့ glycemic index ပေါ့ဒါတွေကိုဂျာတို့ကလိုက်တွက်နေလို့ချိန်နှင်းလို့လည်းမရအောင်ရေဘူးအပြင်ရှာဝတ်တင်လို့ချိုးတာဆိုတော့ရှောင်လိုက်တာကောင်းပါတယ်ဒါကနံပါတ်1ပေါ့နောက် plate model ဆိုတာရှိပါတယ်ဒါလည်းရေဘူးအပြင်ပြောတာပါငကံများတစ်ခုမှ၄ဘိုင်းပန်းလိုက်ဒီဘိုင်းပန်းလိုက်ပြီးတော့ဒီလေးဘုံတစ်ပုံကဂျာတို့အခုဂျာတို့ဘာမှမပြောတော့စံပေါ့ဒါမှမဟုတ်ဂျုံပေါ့အဲ့ဒါကိုဖိကျန်တဲ့လေးဘုံတစ်ပုံမှာကျားတို့အသားဖြစ်ကျန်တဲ့နှစ်ပုံတစ်ပုံကအသီးရွက်အဲ့ဒါတော့အများလက်ခံရတယ်ပလိတ်မော်ဒယ်ပေါ့အဲ့တော့ဒီဟာကြီးရဲ့လေးဘုံတစ်ပုံ25ခန်းခန်းလုံးကဂလီတက်ဖြစ်စေခြင်းပဲပေါ့ကျန်တဲ့လေးဘုံတစ်ပုံကအသားတက်ပေါ့ကျန်တာတော့ရောကြီးရောရအဓိကတော့အသီးရွက်အသီးရွက်ဆိုတော့ဗါလေအသီးဆိုတာခြိုးတဲ့အသီးမဖြစ်စေရဘူးဥပမာတင်မောအနည်းလိုခံမျိုးတင်မောတိမဲ့လိုခံမျိုးလိုအရန်ချုံရင်စားလို့မရဘူးဥပမာကပလာသီးလိုတိတ်မချုံစားလို့ရတယ် sorry ငကမောက်သီးငကမောက်သီးလိုခံမျိုးတိတ်မချုံဘူးသူစားလို့ရတယ်ဖီးညာငါပြောသည်မှာသူဖီးညာအရန်မရှိရင်စားတင်းမွေးလို့နန္ဒဖူးလို့အရန်ချိုရင်တော့စားရင်စားတော့တက်မှာပဲအဲ့တော့အစားတော့ကလုံးဝမစားဘူးပေါ့စားလို့ရပါလေနောက်ကော်ဖီလက်ဖက်ကြီးတောက်တတ်တဲ့လူတိတ်ကြကြကြီးတောက်လို့မရပါဘူးကော်ဖီလက်ဖက်ကြီးအမှုန်ကြနှလုံးခုန်တာမြန်စေပါတယ်အဲ့တော့ခုနပြောလို့ပေါ့သွေးကြိုစွေးကြိုရှိတဲ့လူကနှလုံးဖြစ်တဲ့သူနှလုံးခုန်မြန်ရင်ပြက်နာဖြစ်လို့တိတ်ကြကြီးတောက်လို့မရပါဘူးတရားမှာစွေးကြိုတရားဆိုတာရှိပါတယ်စွေးကြိုတရား equal လို့ပါလို့တောက်လို့ရပါတယ်အဲ့ဒါတွေကလည်းခုနပြောရင်အများကြီးတောက်လို့မကောင်းတို့ဒီအစားရေလို့နုံမုတ်နုံမုတ်ဆိုတာကအချိုတိတ်မများတဲ့နုံမုတ်အဲ့ဒါမျိုးနဲ့စားလို့ရပါတယ်အဲ့တော့ကော်ဖီဆိုလဲအာသာပြေတစ်ခွက်လောက်ပဲတောက်ပါအဲ့လိုခုနပြောသလိုနုံမုတ်နဲ့ equal တကြနဲ့၄ခွက်လောက်တောက်တော့လည်းမကောင်းပါဘူးနောက်တစ်ခုပြောချင်တာဒီကွာဆန်ဆန်ကလောကကြီးမှာစီဂျိုဆန်ဆိုတာမရှိပါဘူးပမာပြမာတာအဲ့ဒါထွင်ပြီးတော့စီဂျိုဆန်ကလေးရောင်းနေတာစီဂျိုဆန်ကလုံးဝမရှိပါဘူးအဲ့တော့ဘယ်ဆန်မဲ့စားစားတခုရှိတာဖြစ်နိုင်ရင်တော့ခမင်းငှဲ့စားရင်တော့ကစီတဲ့နေပဲပေါ့ဒါပေမဲ့အများနဲ့တူစားရတယ်မလုံးနိုင်ဘူးဆိုတော့ဆန်ကို short စားဖမျိုးကို short စားပေါ့စီချိုဆန်စားမရှိပါဘူးဘာစမာတီဆိုတာစီချိုဆန်မဟုတ်ပါဘူးနောက်တစ်ခုက diet coke တို့ diet coffee တို့ diet tea တို့အဲ့ diet ဆိုတဲ့ဇာတ်လမ်းတွေပါတဲ့ဟာတွေဒီစီချိုတွေထုတ်ထားတာမဟုတ်ပါဘူးနိုင်ငံခြားတချို့နိုင်ငံတွေမှာ diabetic chocolate ဆိုပြီးတော့စီချိုသမားတွေတွေးချိုသမားတွေစားဖို့ chocolate များများတတ်ထုတ်ထားတာရှိပါတယ်အဲ့လိုမဟုတ်ဘဲနဲ့ diet ဆိုတဲ့ဇာတ်လမ်းပါတဲ့ဟာတွေစီကြိုတမားတဲ့ထုတ်ထားတာမဟုတ်ဆိုတာသိဖို့လိုပါလိမ့်မယ်ဟုတ်ကဲ့အဲ့လိုဆိုရင်ဆရာအခုပြောသွားပုံရဆိုရင်ဒီစီကြိုယောဂအသက်အန္တရာယ်ဆိုရင်ရာယောဂလို့ပြောလို့ရမှာပေါ့နော်မှန်တယ်အသက်အန္တရာယ်ဆိုရင်ရာဆိုပေမဲ့အရင်ကြီးတော့ကြောက်နေတော့မလို့ပေါ့စီကြို ਨੇ ခုနလိုချစ်ချစ်ခင်ခင်နေပြီးတော့စီကြိုတမားကနံပါတ်1ကစီကြိုကြောင့်အန္တရာယ်မဖြစ်ဖို့လိုတယ်ခုနပြောတာတွေကာကွယ်ဖို့လိုတယ်စီကြိုကိုကောင်းကောင်းထိန်းထားနိုင်အထူးသဖြင့် United Kingdom မှာပေါ့ကျားတို့တိုက်ပွားလို့ခေါ်တဲ့အမတ်1မျိုးစားရောတိုက်ပွားလို့ခေါ်တဲ့အမတ်1မျိုးစားရောနေနေကြည့်ပြီးလောက်ရတဲ့ study တွေရှိပါတယ်နာမည်တွေတော့ဆရာမပြောတော့ပါဘူး okay. အဲ့ဒီမှာသူတို့ကပြောတာကစီဂျိုကကောင်းကောင်းထိန်းထားနိုင်ရင်သူတို့တွက်တာတော့ဒီမိုဂလိုဘင် A1C ပဲပေါ့အဲ့လိုထိန်းထားနိုင်ရင်လည်းစီဂျိုသမားတွေဒီတဲ့ခုနကပြောတဲ့ microvascular complication မျိုးလုံးပွေတဲ့ဟာမျိုးကြောက်ကပ်ပျက်စီးတဲ့ဟာမျိုး
နှလုံးထိခိုက်တဲ့ဟာမျိုးခြေထောက်တွေဖျက်လိုက်ရတဲ့ဟာမျိုးအဲ့ဒါတွေလုံးဝမဖြစ်အောင်ကာကွယ်နိုင်ပါလေလုံးဝမဖြစ်တဲ့လူကိုလုံးဝမဖြစ်အောင်ကာကွယ်နိုင်တယ်ဖြစ်ခါကားလူကိုမတိုးအောင်ကာကွယ်နိုင်တယ်ဒါတတ်တတ်မှတ်မှတ်ကိုလူကိုထောင်နဲ့ချီပြီးတော့တောင်းနဲ့ချီပြီးတော့ပြလာတာဒါကြောင့်မလို့တတ်တတ်မှတ်မှတ်ကုမယ်ဓာတ်ရလဲလုံးမယ်ဓာတ်ကလည်းတတ်မှတ်ထားတဲ့အစားအသောက်စားမယ်ဆေးလဲမှတ်မှတ်ကုမယ်နောက်တစ်ခုလိုတာကတော့ဆရာတို့ဒါကတော့ generally ပေါ့တိကျတိကျသမားကိုတို့ထိုင်နေရမှာမဟုတ်လှုပ်ရှားနေရမှာတင့်တင့်မြတ်တဲ့ exercise လုပ်ရမယ်ဆရာတို့ကဘာပေါ်မှာတွေးကြိုစီကြိုဖြစ်ပြီးတော့ကဘာအော်လံဘက်မှာရွှေတစ်စိတ်ရွာတဲ့လူတွေအများကြီးရှိပါတယ်အဲ့လေလောလေလောသမားတယောက်ဆိုနာမည်ကြီးပါဆရာတို့နင်းဘက်မှာလည်းပါကစ္စတန်မှာလည်းဟော်ကီသမားတယောက်နာမည်ကြီးပါတကယ်ကဘာအော်လံဘက်ရွှေတစ်စိတ်ရှင်တောင်ဖြစ်သွားနိုင်ပါတယ်အဲ့တော့အစားအသောက်ကိုထိမ့်မယ်တင့်တင့်မြတ်တဲ့လှုပ်ရှားမှုလုပ်မယ်ဆေးကိုမှန်မှန်ထိမ့်တောက်မယ်ဆိုရင်လူသားစီနေလို့ရပါတယ်။ဟုတ်ကဲ့ဆရာ။အဲ့လိုဆိုရင်မဟုတ်ဟိုဒီစီယိုယောဂအောင်မဖြစ်အောင်ကြိုးတင်ကာကွယ်ခြင်းတွေသူတွေအတွက်ပေါ့နီးလေးတွေရှိရင်ပြောပြပေးပါဦးဆရာ။စီယိုယောဂဘာကြောင့်ဖြစ်လဲမသိတော့ကာကွယ်သေးတော့မရှိဘူးပေါ့။ဥပမာဆရာတို့ကကြောက်ဆိုကာကွယ်သေးရှိတယ်။နော်ကာကွယ်လည်းသေးရှိတယ်ပေါ့။အသေးအောင်တော့ကာကွယ်သေးရှိတယ်။စီယိုတွေးကြတော့ကာကွယ်သေးမရှိဘူးပေါ့။ဒါပေမဲ့စီယိုတွေးကြဖြစ်နိုင်တဲ့အခြေအနေမှာပါလို့တော့နမတေကအစာတောက်တွေပါတယ်။နမတေကဝါတာပါတယ်။ obesity နောက်တစ်ခုကတော့ငြိမ်သက်နေတဲ့ဟာပါတယ်။ sedentary life ပေါ့။မလုပ်မချတာပါတယ်။အဲ့တော့သီးကျုံသွေးကျုံမဖြစ်အောင်လို့နမတေကတော့အစာတောက်ကခုနပြောတဲ့ရှောင်းနေတဲ့အစာသားတွေရှောင်း။နမတေကတင့်တင့်မြတ်တာတဲ့လှုပ်ရှားမှုတွေလုပ်နေ။မဝအောင်နေလမ်းလျှောက်ပြီးတင့်တင့်မြတ်တာဆိုဂျင်သွားဆော့မှမဟုတ်ပါဘူး။ကျတော့တနေ့ကိုတပတ်ကိုအနည်းဆုံး3ရက်4ရက်တရက်ကိုအနည်းဆုံးနိုင်ွက်40ကမိနစ်ခဏနဲ့လမ်းလျှောက်တာလေဒါ exercise တစ်ခုပါပဲဥပမာလေကားရှိတဲ့နေရာမျိုးဆိုဇာတ်ကဓာတ်လေကားမရှိနဲ့လေကားတက်လေကားဆင်းလို့အဲ့ဒါလိုမျိုးလှုပ်ပေးရမယ်ပေါ့ seven c ကောင်းပါလေရေကူးတာကောင်းပါလေအဲ့တော့အဲ့ဒါလိုလှုပ်ရှားမှုတွေလုပ်ပေးမယ်မဝအောင်ထိမ့်မယ်အစာအသောက်ကိုထိမ့်မယ်အဲ့ဒါသေးသေးဘာကိုကာကွယ်တာနဲ့တူတူပဲဆိုတော့စီကြိုတွေမကောက်တွေးကြိုစီကြိုရောနှလုံးရောတွေးတော့မပြောက်ကာကွယ်တဲ့ lifestyle modification တွေပါတယ်ဟုတ်ကဲ့ဆရာအဲ့လိုဆိုရင်ပေါ့ဒီစီကြိုယောဂဝိညာဉ်ရှင်တွေကိုလည်းဘလို့နေထိုင်ရမလဲဆိုတာလေးဆရာဘက်ကပေါ့เนาะအမှားစကားပြောချင်တာလေးရှိရင်လည်းပြောပြပေးပါဦးဆရာဟုတ်ပါတယ်ဒီလိုတွေ့ကြတာတွေ့စတဲ့ extent ပေါ့လေတတ်မှတ်ထားတော့ကောက်လို့ရပါတယ်အကြောင်းအကျောင်းကြောင့်ဖြစ်လာပြီဆိုလဲနံပါတ်1အရန်မကြောက်ပါနဲ့တစ်ဖက်ကလည်းနောက်တစ်ဖက်ဆိုရလဲနံပါတ်2အရန်ပေါ့ပေါ့လေးမနေပါနဲ့ဒီလိုတွေ့ကြယောဂါပြီးတေချာမထိရင်အန္တရာယ်ရှိပါတယ်အကျုပ် complication ဆိုတဲ့ diabetic emergency လို့ခေါ်တာပေါ့အရေးပေါ်အနေနဲ့တည်တည်လစ်ပြီးတော့အသက်ဆုံးရှုံးနိုင်ပြီးရှိပါတယ်ဒါကြောင့်သီယိုသွေးကြိုသမားတွေဒီ lifestyle modification အနေနဲ့တေးကြတဲ့သီယိုသွေးကြိုဖြစ်ပြီးသူငွားတောက်နေတဲ့လူဆိုတော့ဆက်လက်ကိုလုံးဝမတောက်ပါနဲ့ဆက်လက်ကြောင့်သီယိုပိုဖြစ်တာမဟုတ်ဘူးတဲ့သီယိုကြောင့်ဖြစ်လာမဲ့ပြဿနာတွေအားလုံးကဆက်လက်ကအားပေးပါလေဟာတဲ့ရမယ်ဥနောက်သွေးကြောပြတ်မယ်ဥနောက်သွေးကြောပိတ်မယ်အဲ့တော့ဆက်လက်လုံးဝဖြတ်ပါအဲ့ရဲ့လိုဟာမျိုးဖြစ်နိုင်မတောက်ပါနဲ့တောက်နေဆိုအလုံးကြောင့်မတောက်ပါနဲ့တင်းတင်းမြတ်တဲ့အစားအစာကိုစားပါနောက်တစ်ခုကတင်းတင်းမြတ်တဲ့လေ့ကျင့်ခန်းကိုလုပ်ပါသိပ်ပင်မမခံပါနဲ့လူပင်မမခံပါနဲ့ဆေးကိုမမတုံးဆွဲပါဆရာဝန်ဆရာမညွှန်ကြားတဲ့တိုင်လုပ်ပါကျားတို့ဆိုင်ရဆိုင်ရဘာသာနဲ့တည်တည်ညောင်းလို့လို့ရပါတယ်ဒါလဲ stress ပေါ့ stress ကိုကြာသွားရင် body ထဲမှာ insulin ကိုတက်ခိုက်မဲ့တခြား hormone တွေလည်းလျော့ပါတယ်ဒီနေ့အပြင်စီကြိုတမားကကိုယ့်ရဲ့ဘဝကိုတက်တန်းစီနေအောင်လုပ်လို့ရပါတယ်လို့ဆရာပြောချင်ပါတယ်ဟုတ်ကဲ့ဆရာအခုလိုမျိုးတရားရှင်းပြပေးတဲ့အတွက်ကျေးဇူးတင်ပါတယ်ဆရာတကယ်ဆိုတော့တမီးစီယိုတွေးကြိုယောဂတမီးတို့လည်းစေချောင်းသားဘွားမှာရှိပါဘူးတကယ်လျှောက်ပြောပဲတကယ်သေးချာပြောမယ်ဆိုတော့ကျွန်တော်တနလုံးကုန်လည်းတနလုံးကုန်ပြောလည်းမကုန်ပါဘူးဒါပေမဲ့အရေးကြီးတဲ့အချက်လောက်လို့ဒီတမီးမေးလို့ဆရာပြောခွင့်ရတဲ့အတွက်ဆရာအများကြီးကျေးဇူးတင်ပါတယ်ဟုတ်ကဲ့ဆရာကျေးဇူးပါဟုတ်ကဲ့အခုဆိုရင်ဗမာခဒေါက်တာဦးညွန့်သိန်းပြောထားတဲ့စီယိုယောဂနဲ့ပတ်သက်တဲ့အကြောင်းအရာလေးတွေဘလို့ပြုမှုနေထိုင်သင့်တယ်ဆိုတဲ့အကြောင်းအရာလေးတွေကိုသိရှိပြီးဖြစ်မယ်လို့ထင်ပါတယ်ရှင့်အခုလိုမျိုးကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင့်